အခုတစ်ခေါက်ဆရာတို့ဆက်ပြီးတော့သွားမှာက XML လေးတွေသွားမယ်XML 1ကစပြီးတော့သွားမယ် XML 1မှာကဘာပြောထားလဲဆိုတော့အမန်းလူတယောက်ဟာဆိုလို့ရှိရင် 5 feet 6 inch တော့သူ့ရဲ့အရောက်ဟာဆိုလို့ရှိရင် 5 feet 6 လောက်မှာရှိတခု And whose eyes level သူ့ရဲ့မျက်လုံးအဆင့်ဟာဆိုလို့ရှိရင် 5 feet 2 လောက်မှာရှိ above the ground ဆိုမြေကြီးကနေတိုင်းတာတာပေါ့အောက်ခြေကနေစပြီးတော့တိုင်းတာသူကဆိုလို့ရှိရင် look at his image in the looking glass ကြည့်မှန်ကြည့်မှန်ဆိုတဲ့ plain mirror ဖြစ်သွားပြီနော်ကြည့်မှန်ဆိုတဲ့ plain mirror ဖြစ်သွားပြီအဲ့ဒီမှာသူ့ရဲ့ပုံရိပ်ကိုကြည့်မယ်တဲ့ဟေးလူတစ်ယောက်ကသူ့ရဲ့ပုံရိပ်ကိုမြင်ရဖို့အတွက်ဆိုလို့ရှိရင်တကိုယ်လုံးနဲ့တကိုယ်လုံးမြင်ရဖို့အတွက်ဆိုလို့ရှိရင်ဆရာတို့ကမှန်ကိုကတ်ပြီးတော့ကြည့်ရမလို့ပေါ့ခက်ခွာခွာလေးอ่ะကြည်ရလေကဲဒါဆိုရင်ဆရာတို့ဒီအတွက်ကိုမှန်လေးအရင်ဆုံးစပြီးတော့ဆွဲပါမယ်เนาะမှန်စပြီးတော့ဆွဲပါမယ်ကဲဒါဆိုရင်ဆရာတို့မှန်ကိုအရင်ဆုံးဆွဲလိုက်မယ်ဒီတော့ဒီဘက်ညာဘက်အချမ်းကိုဆရာခြေလိုက်မယ်ညာဘက်အချမ်းကိုခြေလိုက်ရတာဒီပေပဲအချမ်းကအလင်းပြန်မျက်နှာပြင်ဖြစ်စေခြင်းလို့ပါတတိယဖြစ်ဒီလူရဲ့အရက်က9ဘီ6လက်မှရှိနေတဲ့အတွက်ကြောင့်မှန်ရဲ့အရှိကလည်း9ဘီ6လက်မှရှိเสียမလို့နော်မလို့ဒါဆိုရင်ဒီမှန်ရဲ့အရှိခက်လန်းလန်းအကွာဝေးလောက်မှာလူရဲ့အရက်ဒီမှာတော့လူရဲ့အရက်ကိုဆရာတို့ကဒုတ်ချောင်းတစ်ချောင်းနဲ့ကိုစားပြုပြီးထောင်းလိုက်မြင်းတစ်ချောင်းနဲ့ကိုစားပြုပြီးထောင်းလိုက်ပါမယ်အဲ့တော့လူရဲ့အရက်ကိုအပေါ်မှာကခေါင်းအောက်မှာကကျတော့ခြေတော့ဒီလိုဆွဲလိုက်ပါဒါဆိုရင်မျက်လုံးကကျတော့ခေါင်းရဲ့အောက်နည်းနည်းလေးပေါ့နော်ခေါင်းရဲ့အောက်ဆရာတို့နည်းနည်းလေးမှာချလိုက်ပါမယ်ဒါက E ပါဟုတ်ပြီဒါဆိုရင်မေးထားတာကဘာမေးထားတာလဲဆိုတော့ Where is the minimum vertical length of the looking glass ကြည့်မှန်ရဲ့အနည်းဆုံးတော့ဒေါင်လိုက်အမြင့်ကိုရှာခိုင်းတယ်မှန်ရဲ့အမြင့်ကိုရှာခိုင်းတာ If the man is able to be able to see the whole of his ဒီလူကသူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုမြင်ရဖို့အတွက်ဒီမှန်အရှိတော်တော်အကွာလေးမှာမတည့်ရနေတယ်ဒါဆိုဒီမှန်ရဲ့အမြင့်ဒီဘလောက်ရှိတယ်လဲဆိုပြီးတော့ तू ကမေးထားတယ်ကဲဒါဆိုရင်ဒီလူကမှန်အရှိမမတည့်ရနေတယ်ခေါင်းကအလင်းထန်းဒီမှန်ကိုရိုက်ပြီးတော့မှအဲ့ဒီအလင်းထန်းမျက်လုံးထဲဝင်မှသာလေကို့ခေါင်းကိုကိုမြင်ရအဲ့လိုမှတ်ယူပါဒါဆိုရင်ဆရာတို့ကသူ့ကိုဘလို့ယူမလဲဆိုတော့ခေါင်းကနေပြီးတော့အရင်ဆုံးအလင်းထန်းတစ်ခုစရိုက်ခေါင်းကနေပြီးတော့အလင်းထန်းတစ်ခုဆိုက်ရိုက်မယ်မှန်ကိုရိုက်မယ်အလင်းထန်းရိုက်လိုက်ပြီဆိုလို့ရှိရင်ဆရာတို့အလင်းမှာဘာထောင်ပေးရလဲဆိုတော့ normal ဆိုတဲ့မမြင်ထောင်ပေးရပါတယ် normal ဆိုတဲ့မမြင်ထောင်ပေးရတယ်အဲ့ဒီစုံတဲ့အမှတ်ကိုဆရာကသူ့ကိုဘာလို့တုံးမလဲဆိုတော့ A လို့တုံးမယ်ဖတ်စာအုပ်ထဲကတုံးတဲ့အတိုင်းပဲဆရာတုံးတာပါတယ်နောက်တစ်ခါကျတော့ဒါဒီ normal ဆိုတဲ့မမြင်ဖြစ်တဲ့အတွက်ကြောင့် and သင်္ကေတတုံးတယ် and one လို့ကြည့်လိုက်ပါဒါဆိုရင်ရိုက်ထောင်းနဲ့ပြန်ထောင်းနဲ့တူတယ်ဆိုတော့ဏိယာမကိုအသုံးပြုပြီးတော့ပြန်လင်းနှန်းသည်ဘယ်ကိုဝင်မလဲဆိုတော့မျက်လုံးထဲကိုဝင်သွားမယ်ဒါတစ်ချက်နောက်တစ်ချက်ကကြတော့ဆရာတို့ခြေထောက်ကိုကြည့်မယ်ကို့ခြေထောက်ကိုပြန်ကြည့်မယ်ဆိုရင်ခြေထောက်ကအလင်းနှန်းသည်မှန်ကိုရိုက်ပြီးတော့မှသာနေမျက်လုံးထဲကိုဝင်မှာပဲဖြစ်ပါတယ်နော်ဖြောင်းမြန်ကြီးတွေးလို့တော့မရဘူးမျက်လုံးကအလင်းနှန်းထွက်ပြီးခြေထောက်ကိုသွားရိုက်တာမျိုးလုပ်လို့မရဘူး။ကဲဒါဆိုရင်ဆရာတို့ခြေထောက်ကအလင်းနှန်းသည်မလုပ်မလဲဆိုတော့မှန်ကိုရိုက်မယ်။နော်ခြေထောက်ကအလင်းနှန်းသည်မှန်ကိုရိုက်အလဲမှာဆရာတို့ဘာထောင်မေးရမလဲဆိုတော့ normal ဆိုတဲ့မမြင်ထောင်မေးရမယ်ဒုတိယ normal ဖြစ်တဲ့အတွက်ကြောင့်ဆရာသူ့ကို and 2လို့ယူလိုက်ပါတယ်။ဒါဆိုရင်ဒီစုံနဲ့အမှတ်ဒီဆရာတို့ဘာလဲဆိုတော့ B ပါ B ပါဒီတော့ i equal to r ရတနည်းအားဖြင့် loss of reflection အလင်းပြောင်းခြင်းနေရာမှာအရပြန်လင်းနှန်းဒီဘယ်တဲကိုဝင်သွားမလဲဆိုတော့မျက်လုံးထဲကိုတက်တဲကြီးဝင်သွားမယ်
ပုံကအဲ့လိုမျိုးဆွဲရတာပါကဲဒါဆိုရင်မှန်ရဲ့သူကအမြင့်လို့ပြောထားတယ်အရာဝတ္ထုတစ်ခုလို့မြင်ရဖို့အတွက်ဒီမှန်ရဲ့အမြင့်လို့ပြောထားတယ်ဒီမှန်ကိုသင်္ကေတမေရာအမ်ဆိုပြီးတော့ထားမှာအဲ့ဒီမှာဆရာတို့ဖြည့်ဆွတ် line တစ်ခုတော့ယူရပါလိမ့်မယ်ဒီ AB တစ်ခုလည်းနဲ့နေမလုံလောက်ပါဘူးအဲ့တော့ဖြည့်ဆွတ်မြင်းလေးကိုဆရာယူဖို့အတွက်ဆိုလို့ရှိရင်တော့ဘာသုံးရမလဲဆိုတော့ E ရနေပြီးတော့တက်တက်တောင်းမြန်မြင်းလေးယူလိုက်ပါတယ်မှန်တော့ရိုက်တယ်အဲ့ဒီစုံတဲ့အမှတ်ကိုဆရာ A လို့ထားပါတယ်တနည်းအားဖြင့် AB တန်ဖိုးယူမယ်ဆိုလို့ရှိရင်ဆရာတို့ဒီမှန်ရဲ့အနည်းဆုံးသော minimum vertical lunge ကိုရမှာပဲဖြစ်ပါတယ်နော် minimum vertical lunge ကိုရမှာပဲဖြစ်ပါတယ်ဆိုတော့ကဆရာတို့ AA လည်းမသိဘူး LB လည်းမသိဘူး AB ရဖို့အတွက်နော် AB ရဖို့အတွက် AA နဲ့ LB နဲ့ပေါင်းမှ AB ရမှာဒါဆိုရင်ညာဘက်အချမ်းကိုမစင်းစားသေးဘူးဘယ်ဘက်အချမ်းကခေါင်းတွေခြေထောက်တွေမျက်လုံးတွေကိုစင်းစားမယ်ဒါဆိုရင် तू ကပေးချက်မှာပေးထားတာကဘာလို့ပေးထားလဲဆိုတော့ခေါင်းကနေခြေထောက်အထိကို HF လို့ तू ကသုံးထားတယ်ခေါင်းစခြေဆုံးသူ့ရဲ့အကွာဝေးသည်တနည်းအားဖြင့်သူ့ရဲ့အရက်သည်ဘယ်လောက်လဲဆိုတော့9ဘီ6လက်မှာခေါင်းကနေပြီးတော့sorry မျက်လုံးကနေပြီးတော့ခြေထောက်အထိဒါကြတော့9ဘီနှစ်လက်မှဒီလိုပေးထားတယ်ကဲဒါဆိုရင်အဲ့ဒါကိုသင်္ကေတလေးနဲ့ဆရာတို့ဒီမှာရေးမယ် HFD ဘယ်လောက်လဲဆိုတော့5 feet 6 inch ခေါင်းကနေခြေထောက်အထိဆိုတော့9ဘီပေးပေးယူလက်မှပြောင်းမိမှရမယ်12လက်မှ2ဘီအဲ့တော့စနစ်ကို9နဲ့မြောက်တော့ဆရာတို့60ဆိုပြီးတော့ရမယ်ဒီက6နဲ့ပေါင်းတော့66လက်မှဖြစ်သွားတယ်ဒါတခုနောက်တစ်ခါကျတော့မျက်လုံးကနေပြီးတော့ခြေထောက်ထိဆိုတော့ EF EF ကကျတော့9ပြီ2လက်မှ9ပြီ2လက်မှဆိုလို့ရှိရင်ပေယူလက်မှဖွဲ့စနစ်9လေးဆိုတော့60 60နှစ်ရပေါ့60နဲ့မှနှစ်ဒါဆိုရင်ဆရာတို့ခေါင်းကနေပြီးတော့မျက်လုံးထိကြားကအကွာဝေးကိုတွက်လို့ရသွားပြီ HE က HE ကိုလိုချင်ရင် HF ထဲကနေပြီးတော့ဘလောက်ကိုနှုတ်မလဲဆိုတော့ EF ကိုနှုတ်ချလိုက်တနည်းအားဖြင့်66ထဲကနေပြီးတော့62ကိုနှုတ်မယ်ဆိုရင် 4 inch မျက်လုံးကနေခေါင်းထိဆိုလို့ရှိရင်၄လက်မှတောင်ရှိနော်၄လက်မှတောင်ရှိကဲဒါဆိုရင်ဆရာတို့သူ့ရဲ့ခေါင်းကိုမြင်ရဖို့အတွက်ပထမဆုံးတစ်ချက်နော်သူ့ရဲ့ခေါင်းကိုမြင်ရဖို့အတွက်အိမ်မလာတဲ့ပြန်လေးနဲ့ဘယ်ကိုသွားတာလဲဆိုတော့မျက်လုံးထဲကိုသွားတာဒါဆိုရင်ဆရာတို့ AN1 ဒီ normal မြင်လို့ပြောလို့ရတယ်နော်ဒီမှာဆရာပိုင်းအောင်လေးနဲ့ dotted line ဆွဲထားတဲ့ AN1 ဒီ normal ဆိုတဲ့မှတ်မြင်ဖြစ်တယ်တနည်းအားဖြင့်ဘာကိုထောက်ဝက်ပိုင်းတာလဲဆိုတော့ HE ကိုထောက်ဝက်ပိုင်းတာဩ HE ကိုထောက်ဝက်ပိုင်းတာမြင်အောင်ကြည့်ကွာသရီကံလေးတစ်ခုဆိုပြီးတော့မြင်အောင်ကြည့်သရီကံတစ်ခုကိုအလင်ကနေပြီးတော့ဆရာတို့ဘာလုပ်ထားတာလဲဆိုတော့ထောက်ဝက်ပိုင်းတာဒါကြောင့်လို့ဆရာတို့စာဘလို့ရေးမလဲဆိုတော့ sink ဒါကြောင့် AN1 ဟာဆိုရင် is normal normal ဖြစ်တဲ့အခါမှာဆရာတို့ဘာကိုရှာမလဲဆိုတော့ AA တပိုင်းကိုရှာလိုက်ပါမယ်နော် AA တပိုင်းကိုရှာလိုက်မယ်ဆိုလို့ရှိရင်ရပါတယ် AA ဆိုတာဒီတနည်းအားဖြင့်ဘာနဲ့တူလဲဆိုတော့ EN1 နဲ့တူပါတယ်ပုံလေးကိုမြင်ဒါမြင်တာပါတယ် AA ဆိုတာဒီ EN1 AA ဆိုလို့ရှိရင် N1E ပေါ့ခြိုက်တယ်လို့ခေါ်လို့ရတယ် N1E ပေါ့ကဲတော့ဆိုရင် AA ဒီဘာနဲ့တူလဲဆိုတော့ N1E နဲ့တူတယ် N1E ဆိုတာဒီတနည်းအားဖြင့် HE ရဲ့တဝက်ပါ။ဘာကြောင့်လဲဆိုတော့ AN1 ကတောင်းမကြပိုင်းဖြတ်ထားတဲ့အတွက်ကြောင့် half HE ဆိုတော့က HE ကဘလောက်လို့ဆရာတို့တွက်ခဲ့တာလဲဆိုတော့4 1 by 2 into 4ဆိုတဲ့အတွက်ကြောင့်အဖြစ်က2 inch တပိုင်းပြီးသွားပြီ။နောက်တစ်ခါကျတော့သူ့ရဲ့ခြေထောက်ကိုမြင်ရဖို့အတွက်ဆိုလို့ရှိရင် B ရလာတဲ့ပြန်လေးနဲ့ညက်လုံးလေးကိုဝင်ပါပါ။နော်ညက်လုံးလေးကိုဝင်ပါပါ။ဒါကြောင့်မလို့ဆရာတို့က BN2 ဒီဆရာတို့ EF ကိုထောက်ဝက်ပိုင်းနာတယ်မြင်းပါတတိယဖြစ် LB ပေါ့နော် AB ဆရာတို့ဒီက AB ရဲ့ EN2 ရဲ့ဒီ EF ကို
ဒီမှာက BN2 က EF ကိုထောက်ဝက်ပိုင်းလာတယ်။ဒါကြောင့်ဆရာတို့နောက်ထပ်စာကြောင်းလေးတစ်ကြောင်းရေးအဲ့ဒါကဘာလဲဆိုတော့ sin BN2 ဒီ normal ဖြစ်သွားပြီ။အနီရောင်မြင်းလေးနဲ့ dot ပြထားတယ်။ BN2 is normal BN2 ဒီမမြင်းဖြစ်တော့ဒီခါရှာမာကဆရာတို့ LB ပါLB ဆိုတာဒီတနည်းအားဖြင့်ဗာနဲ့အတူပဲလဲဆိုတော့ EN2 ပါ EN2 ဆိုတာဒီ EF ရဲ့တဝက်ဒါကြောင့် half EF EF ကဆရာတို့ရှာပြီးွားပြီကွာ 1/2 into 62ရှင်းလိုက်မယ်ဆိုလို့ရှိရင်ဆရာတို့31 inch ဟော EL ရပြီ LB ရပြီဆိုလို့ရှိရင်ချိန်သေးတာက vertical lunge of a looking glass ကိုရှာလို့ရပါပြီเนาะရပါပြီထို့ကြောင့် the vertical lunge the vertical lunge ကောမဒီမှာတော့ဆရာတို့ AB လို့တုံးခဲ့တာဟုတ်အဲ့တော့ AB ကိုလိုချင်ရင် AL နဲ့ LB နဲ့ပေါင်း AL ကဘယ်လောက်လဲဆိုတော့2 LB ကကျတော့31အဲ့တော့ရှင်းလိုက်မယ်ဆိုရင်33 inch ချက်ဒါပေမဲ့ဆရာတို့အရှိမသုံးခဲ့တဲ့ unit အတိုင်းပြန်ပြီးတော့သုံးမယ်ဆိုလို့ရှိရင်သူ့ကိုလက်မပြန်ပြီးတော့ဖွဲ့စနစ်နဲ့စားစနစ်တလီဆိုလို့ရှိရင်ဆရာတို့စနစ်အဲ့တော့ဆရာတို့ဒီမှာကဘာကြံမလဲဆိုတော့1ဒီမှာကကြတော့2အဲစနစ်နှစ်လီပေါ့စလီဆိုလို့ရှိရင်24ဩဒါဆိုလို့ရှိရင်ဆရာတို့ဘယ်လောက်ကြံမလဲဆိုတော့6ကြံမယ် sorry အဲ့တော့6ကြံမယ်ဒါဆိုရင်နှစ်ပေနဲ့6လက်မလို့ဆရာတို့ယူလို့ရပါတယ် 2p9 inch ဒါဆိုရင်ကျင်းသေးတာကဒီလူဒီကြိမှန်ကိုသူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးပေါ်ဖို့အတွက်ဆိုလို့ရှိရယ်အဲ့ဒီမှန်ရဲ့အနည်းဆုံးသောထောင်လိုက်ပြီးဘလောက်ရှိရမလဲဆိုတော့2 feet 9 inch ရှိရမယ်ဆိုလိုတဲ့သဘောတရားကသူ့ရဲ့အရက်က9ပေ6လက်မှဆိုလို့ရှိရင်မှန်က2ပေ6လက်မှဆိုတော့လူခန္ဓာကိုယ်ရဲ့ထောက်ဝက်လောက်ရှိတာ ਨੇ သူ့ရဲ့ခန္ဓာဩသူ့ရဲ့ပုံမှန်တွေ့မြင်တစ်ခုလုံးဆရာတို့ကြည့်လို့ရတယ်လို့ပြောလို့ရတယ်ဒါကြောင့်ဆရာတို့အဖြေလေးတော့ပြန်ထုတ်ပေးပါတယ်ထို့ကြောင့် the looking glass ဒီကြည့်မှန်ဟာဆိုလို့ရှိရင် must have ရှိရပါလိမ့်မယ်ဘယ်လောက်ရှိရမလဲဆိုတော့ a minimum minimum vertical lunge of 2 feet 9 inch ဆိုပြီးတော့ရေးပြရပါဒါဆိုလို့ရှိရင်ဆရာတို့ဒီပုတ်စာအဲ့ဒါမှနံပါတ်1ဒီမှာနေပြီးဆုံးပါပြီ။ share ဆက်ပြီးတော့သွားမယ်နောက်တစ်ပုဒ်ကအဲ့ဒါမှနံပါတ်2အဲ့ဒါမှနံပါတ်2မှာကဘာပြောထားလဲဆိုတော့ an object is placed အရာဝတ္ထုတစ်ခုကိုထားမယ်။ဘမထားမလဲဆိုတော့ is 20 cm ဒါက A ဒီမေးခွန်းတစ်ခုထဲမှာနေမေးခွန်းကနှစ်ပုဒ်တောင်သူကမေးထားတယ်။ A နဲ့ B နဲ့ဆိုပြီးတော့ခွဲပြီးတော့မေးထားတယ်။အဲ့တော့ share A အပိုင်းမဲ့အရင်ဆုံးဆက်ပြီးတော့ဆင်းကြမယ်။နောက်က B အပိုင်းကိုခဏထားခဲ့အရာဝတ္ထုတစ်ခုကိုတဲ့20 cm အကွာမှာထားမယ်။ဘာရဲ့20 cm အကွာမှာလဲဆိုတော့ in front of the concave mirror ချိမုံခွက်ချိမုံခွက်ရဲ့အရှိ20 cm အကွာမှာအရာဝတ္ထုကိုထားမယ်လို့ပြောတဲ့အတွက်ကြောင့်အရာဝတ္ထုရဲ့အကွာဝေးကိုပေးထားခြင်းပဲဖြစ်ပါတယ်။တနည်းအားဖြင့်ယူတန်မှုကိုပေးထားပါတယ်။နောက်တစ်ခါကျတော့ off focal length 12 cm စုံတာ12 cm ရှိသောအဲ့တော့အဲ့လိုမျိုးဘေးကိုဘာသာပြန်ကြည့်တာပေါ့နော်စုံတာ12 cm ရှိတဲ့ concave mirror ရဲ့အရှိ20 cm အကွာမှာအရာဝတ္ထုကိုထားမယ်ဆိုတော့ဒါဆိုရင် focal length ဆိုတဲ့အတွက်ကြောင့်ဆရာတို့ f တန်မိုးပေးထားတယ်ဒီ f တန်မိုးကြတော့ဆရာတို့အပေါင်းနှုတ်စဉ်းစားရတော့မယ် u တန်မိုးက ori plus ပါဆရာတို့တွေ့ဒါပေမဲ့ focal length f ဆိုလို့ရှိရင် plus or minus စဉ်းစားရတဲ့အခါမှာသူ့ကိုဘာကိုကြည့်ပြီးစဉ်းစားရလဲဆိုတော့ mirror ကိုကြည့်ပြီးစဉ်းစားရပါတယ်မဲရာကိုကြည့်ပြီးစဉ်းစားရတယ်။ဒါကြောင့်မို့ဆရာတို့ကကွန်ကိတ်ပေရာဖြစ်နေတဲ့အတွက်ကြောင့် F တန်မိုးကို plus နဲ့သုံးပါမယ် plus 12 cm. Find the nature and position of it in each case လို့ပြောထားတယ်။ဖြစ်စေတစ်ခုချင်းစီအတွက်ဒီပုံရိပ်ဖြစ်ပေါ်ရာတဘာဝတဲ့သူတို့ရဲ့တည်နေရာကိုဖော်ပြပါတနည်းအားဖြင့်ဆရာတို့ဒီပုံရိပ်က real image လား virtual image လားဒါကိုသူကပြောထားတာပေါ့နော်ကဲဒါဆိုရင်ဆရာတို့နံပါတ် A ရူတန်မိုးက plus 20 cm F ကကျတော့ plus 12 cm ဘာကြောင့်သူက plus 12ဖြစ်ရတာလဲ plus ဖြစ်ရတာလဲဆိုတော့ concave mirror အကြောင်းမှာ U ကကျတော့ ori plus ပါပဲเนาะကဲဒါဆိုရင်
1 by u plus 1 by v equal to 1 by f အရာဆရာယူနီယာမှာကဒါက1 by 20ပေါ့နော်ယူနီယာမှာ20အရှိမအပေါင်းလေးခံထားတယ်အဲ့အပေါင်းကမထည့်ရောမရဘူးလားဆိုရင်မထည့်လည်းရတယ်အပေါင်းကတော့တကယ်တမ်းတော့အနှုတ်ဆိုရင်ဒါထည့်ပြရတာပေါ့နော်နောက်တစ်ခါကျတော့1 by u equal to 1 by plus 20လိုချင်တာက v ကိုလိုချင်တာအဲ့တော့ plus 1 by 20ကဟိုဘက်ကိုပို့မယ်ဆိုရင် minus 1 by 20ဖြစ်သွားတယ်ဘိုင်းကြီးတူလားဆိုတော့ဘိုင်းကြီးမတူဒါဆိုရင်ဘိုင်းကြီးညှိဘိုင်းကြီးညှိမယ်ဆိုလို့ရှိရင်ဘယ်လိုညှိမလဲဆိုတော့ဒီကောင်ကစနစ်ကို9နဲ့မြောက်စနစ်9လीဆိုတော့60ဒါဆိုရင်20ကို3နဲ့မြောက်ဒါဆိုရင်အပေါ်9နဲ့မြောက်လို့ရှိရင်အောက်က9နဲ့မြောက်ရင်အပေါ်လည်း9နဲ့မြောက်အောက်က3နဲ့မြောက်လို့ရှိရင်အပေါ်လည်း3နဲ့မြောက်ဆိုတော့2 by 60ဖြစ်သွားတယ်ဒါဆို1 by v equal to 2 by 60ဆိုတဲ့အတွက်ကြောင့်2တလီ2 230လीဒါကြောင့်မို့ v တန်မို့က30စင်တီမီတာဆိုပြီးတော့ထွက်လာဒါကြောင့်ဆရာတို့က v တန်မို့ဒီအပေါင်းဖြစ်မယ်ဗီဒီယိုမှာဒီအပေါင်းနဲ့ထွက်ထားတဲ့အတွက်ကြောင့်ဆရာတို့ဒီ image ကိုဘာလို့ခေါ်လို့ရလဲဆိုတော့ real image လို့ခေါ်လို့ရပါတယ်နောက်တစ်ခါကျတော့ it is found 30 cm from a concave mirror on the same side as the object ဆိုလိုတဲ့သဘောတရားကပုံရိပ်သည်ဘမထွက်ပေါ်တာလဲဆိုဆရာတို့ mirror ရဲ့30 cm အကွာမှာပုံရိပ်ထွက်ပေါ်တယ်တနည်းအားဖြင့်အရာဝတ္ထုတွေတစ်ဖက်ထဲမှာပဲဖြစ်ပေါ်ပါတယ်သူကြီးပြောထားပါတယ်အရာဝတ္ထုနဲ့ဆရာတို့တစ်ဖက်ထဲမှာဖြစ်ပေါ်တဲ့ပုံနေမှန်မြသည့် real image ဆိုတာဒါအရှိမဆရာတို့ပုံနေဆွဲခဲ့တော့လည်းတည်ပြီးသွားပြီဒါကြောင့်မို့ဆရာတို့က on the same side as the object ဆိုပြီးယူပါတယ်နောက်တစ်ခုကကျတော့ဆရာတို့နံပါတ် B ပါနံပါတ် B ကကျတော့4 cm ကျန်တာအကုန်လုံးကမပြောင်းလဲတဲ့အတွက်ကြောင့်ဆရာတို့တန်းပြီးတော့တွက်လိုက်တယ် 1 by u plus 1 by v equal to 1 by f မှာ u နေရာမှာကဆရာတို့ plus 4ထည့်မယ် v ရရှာမယ် f တန်းဖို့က plus 2ဒါကြောင့်ဆရာတို့က plus 1 by 4ဒီတစ်ဖက်ကိုသွားရင် minus 1 by 4ဖြစ်သွားလိမ့်။ဒါဆိုရင်ဆရာတို့ပိုင်းချင်ညှိမယ်ဆိုလို့ရှိရင်အောက်ကို၄ကို3နဲ့မြောက်ရင်အပေါ်လည်း3နဲ့မြောက်။3နဲ့1နှုတ်မယ်ဆိုရင်တော့2သို့တော့အနှုတ်ကကြီးနေတဲ့အတွက်ကြောင့် minus 1 by u equal to minus 2 by 2ဒါကြောင့်မို့2တက်လီ2 2 6လီ12ဆိုတဲ့အတွက်ကြောင့် v တန်မို့ဒီ minus 6 cm ဗီဒီယိုမူဒီ minus 6နဲ့ထွက်တော့ဗီဒီယိုမူဒီအနှုတ်ဖြစ်တယ်အနှုတ်ဆိုလို့ရှိရင်ဆရာတို့က virtual လို့ပြောလို့ရပါတယ် virtual လို့ပြောလို့ရတဲ့အတွက်ကြောင့် it is found 6 cm from the concave mirror ဆရာတို့ concave mirror ရဲ့6 cm အကွာမှာတတိယဖြစ်ပုံရိပ်တည်ပေါ်ပါမယ်ဆိုပြီးရေးပြရပါဒါဆိုလို့ရှိရင်ဆရာတို့ exam number 2ပြီးပါပြီစပြီးတော့တွက်လို့ရပါပြီ exam number 3exam number 3မှာကဘာပြောထားလဲဆိုတော့ an object is placed 10 cm in front of the concave mirror of focal length 15 cm လို့ပြောထားဆရာတို့ concave mirror ဆိုတဲ့မှန်ဘလူးခွက်ရဲ့အရှိ10 cm အကွာမှာအရာဝတ္ထုကိုထားမယ်ဒါဆိုလို့ရှိရင် the object is placed 10 cm 10 cm ဆိုတာဘာတန်မိုးပေးထားရလဲဆိုတော့ u တန်မိုးပေးထားတာ concave mirror ဆို focal length 15 cm focal length f မှာဆရာတို့အပေါင်းနှုတ်စဉ်းစားရပါတယ်ပေါင်းထုတ်စဉ်းစားရတဲ့အခါမှာအရှိမသုံးထားတဲ့ mirror ဒီ concave mirror ဖြစ်နေတဲ့အတွက်ကြောင့် f တန်ဖို့အပေါင်းနဲ့ယူပါတယ်ဒါတစ်ချက်နောက်ပါကျတော့ find the image position and magnification image position ပုံရိပ်တည်နေရလို့ပြောတဲ့အတွက်ကြောင့်ဒါဒီပုံရိပ်ရဲ့အကွာဝေး v ကိုမေးပါတယ်နောက်ပါကျတော့ magnification ဆိုတော့ခြေကိန်းဆိုတဲ့အတွက်ကြောင့် m ကိုမေးပါတယ်ဒါဆိုရင်ဆရာတို့ u တန်ဖို့က plus 10 cm ဒါက u က already plus နဲ့ဆရာတို့တွက်ပါတယ် f ကကျတော့ plus 15 cm ဘာကြောင့်လဲဆိုတော့သူက concave mirror ဖြစ်နေတဲ့အတွက်ကြောင့်ပါနောက်ခါကျတော့ image position ဆိုတော့ဆရာတို့ v ကိုရှာမယ် u တိတယ် f တိတယ်ဆိုရင်ဆရာတို့ v ရှာလို့ရပြီအဲ့တော့ 1 by u plus 1 by v equal to 1 by f မှာ u ကကျတော့ 1 by 10 v ရရှာမယ် f ကကျတော့ 1 by 15နော် 1 by f ဆိုတော့ 1 by 15 ဆိုပြဖြစ်သွားတယ်။ဒါဆိုရင်ဘဲဘက်ချမ်းက 1 by 10 ကိုညာဘက်ပို့ရင် minus 1 by 10အနေနဲ့ဖြစ်သွားမှာ။ဒါဆိုရင်ဆရာတို့သူ့ပိုင်းချီညှိမယ်။15နဲ့လီ30နဲ့ရတယ်။10 3လီ30နဲ့ရပါတယ်။ဒါဆိုရင်ဆရာတို့ရှင်းလိုက်မယ်ဆိုရင်ဘယ်လောက်ရမလဲဆိုတော့ v တန်ဖို့က minus 30 cm ဆိုပြရတယ်။ဒါဆိုရင်ဆရာတို့ v တန်ဖို့က minus 20နေတဲ့အတွက်ကြောင့်ဒီပုံရိပ်က virtual image ပုံရိပ်ရောင်လို့ပြောလို့ရတယ်။တတိယအဖြစ်ဆရာတို့ဒီ convex mirror ဆိုတဲ့ချေးမုံခွက်ရဲ့အနောက်30 cm အကွာမှာအရာဝတ္ထုကပုံပေါ်ပါတယ်ဒါက image position ကိုဆရာတို့ပြောပြပါပြီနောက်တစ်ခါကျတော့ m ရှာမယ် m မှာပုံတည်နည်းကနှစ်ခုရှိတယ် m equal to minus b by u ရဲ့နောက်တစ်ခါကျတော့ m equal to ii prime by oo prime
အခုကကျတော့ဆရာတို့က v နဲ့ u ပဲတည်တယ် i prime နဲ့ o prime မတည်တဲ့အတွက်ကြောင့် m = - v / u ဆိုတဲ့ formula ကိုဆရာတို့ယူပြီးသုံးပေးရပါလိမ့်မယ် m = - v / u ရ - into minus သူက minus v / u ကဒါငကူထဲမှာလည်းပုံစံဒီမှာပါတယ် minus ကြီးဆရာတို့ v ကထည့်ရမှာကလည်း minus ပါနေတဲ့အတွက်ကြောင့် minus နှစ်ခါဖြစ်သွားတယ် minus minus မြောက်လိုက်တဲ့အတွက်ကြောင့် plus ဖြစ်သွားလိမ့်မယ်33 33လीဆိုတဲ့အတွက်ကြောင့် plus 3ဆိုပြီးတော့ရလာပါတယ်ဒါကြောင့်မလို့ဆရာတို့ m = i prime o prime = 3သို့မဟုတ် i prime ဟာဆိုရင် o o prime ထက်သုံးစားဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်သူ့ရဲ့ပုံရိပ်ဟာလည်းပဲ error အတက်ပေါ်ပါတယ်ဆိုပြီးတော့ရှင်းပြရပါမယ်ဒါဆိုရင်ဆရာတို့ example 3ပြီးသွားပါပြီစောက်ပြီးတော့တွေ့လို့ရပါပြီဆရာတို့နောက်တစ်ပုဒ်ကကျတော့ example number 4 example number 4မှာကကျတော့ဗာပြောထားလဲဆိုတော့an image of an object လို့ပြောပါတယ်။အရာဝတ္ထုတစ်ခုရဲ့ပုံရိပ်လို့ပြောထားတယ်။နော်ဒီမှာပုံရိပ်လို့ပြောထားတယ်။အရာဝတ္ထုတစ်ခုရဲ့ပုံရိပ်ဟာတဲ့အဲ့ဒါ confess mirror သတိထားပါ။ confess mirror မှာဖြစ်ပေါ်လေပုံရိပ်ဆိုလို့ရှိရင်ဆရာတို့ကထားသည်။ဘာပုံရိပ်လို့ပဲပြောလို့ရလဲဆိုတော့ virtual image လို့ပဲပြောလို့ရပါတယ်။ပုံရိပ်ချောင်းလို့ပဲပြောလို့ရပါတယ်။သူအားတဲ့4 cm ရှိပါတယ်။ဒါဆို v တန်မှုပေးထားတယ် v ဒီဘာနဲ့ထွက်မလဲဆိုတော့အနှုတ်နဲ့ထွက်ပါလိမ့်မယ်။ဒါကဆရာတို့က real image လား virtual image လားဆိုတာကိုဒီဘက်မှာတော့မပေးထားဘူးသို့တော့ mirror ကြည့်ပြီးတော့ဆရာတို့ခွဲတာ mirror ကြည့်ပြီးခွဲတယ်ဆိုတာကဆရာတို့ concave မှာဆိုလို့ရှိရင် real လည်းထွက်တယ် virtual လည်းထွက်တယ် confess မှာဆိုလို့ရှိရင် only virtual เนาะ virtual image တစ်ခုပဲထွက်တယ်ဒါကြောင့်မို့ beta မို့ minus ဖြစ်တယ်ဆရာတို့တန်းပြောပါတယ်နောက်ကကျတော့ if a mirror has a radius of curvature radius of curvature of 24 cm radius of curvature ဆိုတာဒါဒီဘာတန်မိုးပေးထားလဲဆိုရင် r တန်မိုးပေးထားပါတယ် r တန်မိုးက24 r လဲဆရာတို့အပေါင်းနှုတ်စဉ်းစားရပါတယ် r ကိုအပေါင်းနှုတ်စဉ်းစားတဲ့အခါမှာဘာကိုကြည့်ပြီးစဉ်းစားရလဲဆိုတော့ mirror ကိုကြည့်ပြီးစဉ်းစားရပါတယ်အခုကကျတော့ဆရာတို့ convex mirror ဖြစ်နေတဲ့အတွက်ကြောင့် f to r လို့ဆိုလို့ရှိရင် minus နဲ့ပေါ်ပြပါတယ်ဒါဆိုရင် find the object position ဆိုတော့ဆရာတို့ကိုယူမေးပါတယ် magnification ဆိုတဲ့အတွက်ကြောင့် m မေးပါတယ်။ကဲဒါဆိုရင်ဆရာတို့ image in a convex mirror is always virtual. convex mirror မှာထွက်တဲ့ပုံရိပ်မှန်တယ်။ဆရာတို့ virtual လို့ပဲပြောပါတယ်။ဒါဆိုရင် v tan မှုက minus 4 cm. အကယ်၍ကိုကဒီအပေါ်ကစာကြောင်းမရေးချင်ဘူးဆိုလို့ရှိရင်ဒီစာသားလေးထည့်လိုက်ရုံနဲ့လုံလောက်ပါတယ်။ဒါကချတွေ့တဲ့လူတွေအတွက်ဆိုပေါ့နော်။ဒါဆိုရင် v tan mu က minus 4 cm virtual image r ကကြတော့ minus 24 cm convex mirror. u ရှာဖို့အတွက်ဆိုလို့ရှိရင် v တိမှရမယ်။အခု v ကလည်းပေးထားပြီးသား။နောက်က f တိမှရမယ်။ f ကဆရာတို့တိလားဆိုတော့ဒီမှာမတိဘူး။နော် focal လည်းမတိဘူး။မတိတော့ဘာထပ်ပေးထားသေးလဲဆိုတော့ radius of curvature ဆရာတို့ပေးထားပြီးသား။ဒါဆိုရင် radius of curvature r tan mu ကနေပြီးတော့ f ကိုရှာခြင်းရင် f equal to r by 2ဆိုပြီးတော့သုံးပါတယ်အဲ့တော့ r ကကျတော့ minus 24 2က2ပဲ2တလေး2 2ဆက်2ဆိုတော့အဲ့တော့ f tan mu က minus 12 cm ဆိုပြီးတော့ရလာပါတယ်ဟုတ်ပြီဒါဆိုရင်ဆရာတို့ f tan mu လည်းရပြီဆိုရင် 1 - u + 1 - b = 1 - f ကနေရှာလိုက်တဲ့အခါမှာ u tan mu ဒီ6ရလာပါလိမ့်မယ်အဲ့တော့ဆရာတို့ 1 - u ကတော့ 1 - u အတိုင်းပဲ 1 - b နေရာမှာက minus 1 - 4ဒီတစ်ဖက်ကိုပို့လိုက်တော့ plus 1 - 4ဆိုပြီးတော့ဖြစ်သွားတယ်။ဘိုင်းရည်ရှိပေါ့အောက်ကို3နဲ့မြောက်ရင်ပုံလဲ3နဲ့မြောက်။အဲ့တော့3နဲ့ရတက်နှုတ်တော့2ဆိုတော့1 - u = 2 by 12ဖြစ်သွားတယ်။ဒါကြောင့်မို့ u tan mu က6 cm ဆိုပြီးတော့ထွက်သွားတာ။အဲ့တော့မှဆရာတို့ဘာရှာလို့ရမလဲဆိုတော့ m tan mu ရှာလို့ရတယ်။ဒီမှာတော့ဆရာတို့ကစာသားပြန်ပြီးတော့ထည့်ပေးတယ်ပေါ့နော်။ u ရဲ့ positive ဖြစ်တဲ့နောက်တစ်ခုက plus ထွက်ထားတဲ့အတွက်ကြောင့်သူ့ကို real လို့သုံးမယ်။convex mirror ရဲ့အရှိ6 cm မှာပေါ်တယ်။တကယ်လည်းဆရာတို့အရာဝတ္ထုဒီမှာ real object တွေနဲ့ယူရတွတ်သွားပါတယ်။ဒီသင်္ကန်းစာမှာဆရာတို့ virtual object နဲ့မတွတ်ရပါဘူး။ဒါကြောင့် magnification m ကိုရှာတော့ m = - v / u အရ။အဲ့တော့ minus က minus ပဲပေါ့နော်။အရှိကဒီမှာ minus ကပါပြီးသား။ဟိုကဆရာ minus လေးပုံနေလို့ဖြတ်လိုက်တာ။ဒါ minus ကသူကတော့ပါပြီးသား။အဲ့တော့v tan mu ကကျတော့ minus 4 u tan mu ကကျတော့6 minus minus မြောက်လိုက်မယ်ဆိုလို့ရှိရင်ဆရာတို့ plus ထွက်လာမယ်4 by 6ဆိုတော့အဖြေက2 by 3ဒီမှာ decimal point နဲ့ဆရာတို့မသုံး
ကတိအဖြစ်ဘာနဲ့ပဲပြမယ်ဆိုအပိုင်းငယ်ငယ်ပဲပြပါဒါကြောင့်မလို့ m equal to i prime by o prime equal to 2 by 3သို့မဟုတ် i prime ဟာဆိုလို့ရှိရင် o prime ရဲ့2 by 3စာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ပုံရိပ်ဟာလည်းပဲ direct အတက်ဖြစ်ပေါ်ပါတယ်ဆိုပြီးတော့ရေးပြရပါလိမ့်မယ်ဒါဆိုရင်ဆရာတို့ example number 4ပြီးသွားပါပြီနောက်တစ်ခုကကျတော့ဆရာတို့ example number 5ပါ example number 5မှာကဘာပြောထားလဲဆိုတော့ the image of an object လို့ပြောထားတယ်အရာဝတ္ထုတစ်ခုရဲ့ image ဆိုတော့ပုံရိပ်ပေါ့နော်အရာဝတ္ထုတစ်ခုရဲ့ပုံရိပ်ဟာဆိုလို့ရှိရင် is a concave mirror ချင်းမို့ခွက်မှာဖြစ်ပေါ်တဲ့အရာဝတ္ထုတစ်ခုရဲ့ပုံရိပ်ဟာဆိုရင် is erect အတည့်ဖြစ်ပါတယ်ဒါဆိုရင် virtual image ဖြစ်နေလို့ပေါ့နော်ဆိုတော့ဆိုလို့ရှိရင် is three time သုံးစားရှိပါတယ် the size of the object အဲ့ဒီမှာဒီမှာရင်ဆရာတို့ကပေးချက်တစ်ခုဖြစ်သွားပြီအရာဝတ္ထုတစ်ခုရဲ့ပုံရိပ်ဟာဆိုရင်တနည်းအားဖြင့်သူ့ရဲ့အရွယ်အစားကအရာဝတ္ထုရဲ့အရွယ်အစားထက်သုံးစားပုံရိပ်ရဲ့အရွယ်အစားကအရာဝတ္ထုရဲ့အရွယ်အစားထက်သုံးစားဆိုလို့ရှိရင် i prime equal to 300 prime ရှိပါတယ်ဒီမှာဆရာတို့ပြန်ပြီးတော့ရှင်းပေးတယ် size of image equal to 3 into size of object တနည်းအားဖြင့် i prime equal to 3โอ้ไพรဒီမှာအပေါင်းနှုတ်ဆရာတို့စဉ်းစားရတော့အပေါင်းနှုတ်စဉ်းစားတဲ့အခါမှာဆရာတို့ v ကကြတော့ real ဆိုရင် plus virtual ဆိုရင် minus အဲ့ဒါရဲ့ဘြောင်းမြန်ဆရာတို့ u ဟာဘယ်လိုပြောမလဲ i နဲ့ i prime နဲ့ m နဲ့ပေါ့နော်အခုကကြတော့ဆရာတို့ i prime ကိုသုံးထားတဲ့အတကြောင့် i prime ကဘာဖြစ်သွားမလဲဆိုတော့ plus ဖြစ်ပါလိမ့် virtual image ဆိုလို့ရှိရင် i prime က plus ဆိုပြန်ပြန်ဖြစ်ပါတယ်ကဲဒါဆိုရင်ဆရာတို့ကသူ့ကိုတစ်ဖက်ပို့လိုက်ပါမယ် i prime by o prime equal to plus 3 i prime by o prime ဒီဘာနဲ့အတူတူပဲလဲဆိုတော့ m နဲ့အတူတူပါပဲ m equal to plus 3အဲ့ဒီမှာခဏချက်ရက်လိုက်ရက်ပြီးတော့နောက်တစ်ခုကကျတော့ the mirror has a radius of curvature r ပေါ့ r တန်မို့က36 cm အပေါင်းနှုတ်စဉ်းစားရပြန်ပြီဒါပေမဲ့ r တန်မို့အပေါင်းနှုတ်စဉ်းစားတဲ့အခါမှာဆရာတို့ဘယ်ပုံမှာပဲမူတည်ပြီးတော့ကြည့်တယ်ဆိုတော့မေရာပေါ်မှာပဲမူတည်ပြီးတော့ကြည်ပါတယ်ဒါကြောင့်မလို့ဆရာတို့ကကွန်ကိတ်မေရာဖြစ်နေတဲ့အတွက်ကြောင့်အာတန်မို့ကို plus ဆိုပြီးတော့သုံးပါတယ်ဒါဆိုအာတန်မို့နောက်တစ်ခုထပ်ပေးထားတယ်မေရာက find the position of an object အရာဝတ္ထုရဲ့တည်နေရအောင်မေးတယ်အရာဝတ္ထုရဲ့တည်နေရအောင်မေးတယ်ဆိုလို့ရှိရင်ဆရာတို့က u ကိုမေးတာပေါ့နော် u ကိုမေးတယ်သို့သော် u ကိုမေးတယ်လို့ပြောတဲ့အတွက်ကြောင့်ဆရာတို့ကဒီမှာ v လည်းမသိဘူး f လည်းမသိဘူးဘလို့ရှာကြမယ်ဆိုတော့ m equal to minus v by u ကနေစပြီးတော့ရှာ m equal to minus v by u ရ m တန်မို့က3 minus v by u ဆိုရင်ဆရာတို့မတိကိန်းတစ်လုံးထုတ်လိုက်ဒီမှာဆရာ u ကိုထုတ်လိုက်တယ် u equal to minus sorry v ကိုထုတ်လိုက်တယ်ဒါဆို v equal to minus 3u ဆိုပြီးတော့ဖြစ်သွားလိမ့်ဒါတစ်ခုကဲဒါဆိုရင်နောက်တစ်ခုကကျတော့ r ပေးထားရင် f ကိုရှာလို့ရပါတယ် f equal to r by 2နဲ့ရှာပါတယ်ဒါကြောင့်ဆရာတို့ f equal to r by 2ဆိုတော့အတန်မို့36ဆိုလို့ရှိရင်36 by 2ဆိုတော့18 cm ဖြစ်သွားမှာ18နဲ့လေးဆိုတော့36ဒါဆိုရင်ဆရာတို့ y by u plus y by v equal to y by f အရာ y by u ကတော့ y by u ပဲ v နေရာမှာကဆရာတို့မတိကိန်းပါနဲ့ဒီကောင်လေးကိုဂွင်းခတ်ထားရင်ပို့ပြီးတော့အဆင်ပြေတယ်ဘာကြောင့်လဲဆိုတော့လက္ခဏာတစ်ခုမတူတဲ့အတွက်ကြောင့်ဒီတော့မှဆရာတို့ကသူ့ကိုဘိုင်းချီညှိတော့အောက်ကိုလည်းသုံးနဲ့မြောင်ရင်အပေါ်ကိုလည်းသုံးနဲ့မြောင်ပါတယ်သုံးနဲ့တက်ထုတ်တဲ့အတွက်ကြောင့်ဆရာတို့နှစ်ဖြစ်သွားပါတယ်2 by 3 equal to 1 by ဘယ်လောက်ဖြစ်မလဲဆိုတော့18ပေါ့နော်ဆရာဒီမှာမှားသွားတာဒါက18ပါဒါကအနှုတ်မပါပါဘူးဒါဆိုရင်ဆရာတို့သူ့ကို3တက်လီ3 36လီ18ဆိုတော့ယူတန်မို့ဒီဘယ်လောက်ထွက်မလဲဆိုတော့တွဲ cm ဆိုပြီးတော့ထွက်ပါတယ်ဒါဆိုရင်ဆရာတို့လိုချင်တဲ့ယူတန်မို့ရပါပြီစောင့်ရင်တော့တက်လို့ရပါပြီ